တို့အဲ့ဒီ kickboxing လောက်တာတာတာ3နှစ်လောက်ရှိပြီထင်တယ်ရှင်။ဆိုအခု14နှစ်ဆိုသူ17နှစ်သားလောက်ခရေကတို့စော့ကြပါဆိုတော့အဲငယ်တုန်းအရွယ်မှာတော့အရာရာဟိုတက်လဲတက်ထားတင်နေနောက်တစ်ခါဟိုဘောခံနိုင်ရည်လည်းရှိတော့ခါကျတော့ခိုင်းလဲခိုင်းထားတင်နေဆိုတော့စိတ်နဲ့ပါပဲ။နောက်တစ်ခါလည်းသူကဒါသူငယ်ချင်းအိမ်မှာငယ်ချင်းတွေချစ်ချစ်ခင်ခင်ဒီဒီတင်နန်းတစ်ခုယူကြတယ်ဆိုတော့ socialize လည်းဖြစ်တယ်ပေါ့နော်။အဲနောက်တစ်ခါအတတ်ပညာတစ်ခုလည်းတက်တယ်ပေါ့။နောက်ကတစ်ချိန်လုံးဒီဒီဖုန်းပဲကြည့်နေရတဲ့ဒုက္ခကိုလည်းအချိန်ကိုရှော့ပေးရရောက်တယ်ဆိုတော့ခိုင်းနာတာပါဟုတ်ကဲ့ပါသူကစိတ်ဝင်စားလိုက်တော့ပေါ့အတငယ်ချင်းနေရဆိုပျော်ပါတယ်သူတခါတလေဟိုဒီကျမတို့လော့ခ်ဒေါင်းစတော့ကတောင်မှဘဲမှမသွားရတဲ့ဒီဒီကျမတို့ဒီမြို့နယ်ကလည်းပါတယ်လीလော့ခ်ဒေါင်းလဲဆိုတော့လုံးဝမထွက်ရတဲ့နှစ်ပတ်တောင်မှသူကအရန်ကိုအဲ့ဒါသူကသူကိုယ်တိုင်ကအဲ့ကိုဆော့ချင်လိုက်တာဆော့ချင်လိုက်တာအဲ့ kick boxing ကိုထိုးချင်လိုက်တာ golf တွေရိုက်ချင်လိုက်တာအစားပြည့်အဲ့လိုမျိုးသူကိုယ်တိုင်တောင်းဆိုတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တို့ရဲ့စောင်းတွေကတော့ဘာလို့ဖြစ်သွားပြီလဲ online ကနေပြရမှာလားဘယ်လိုလဲတော့တို့ကအောင်ပြတာအပြီးခဲ့တဲ့အခုတော့ပိတ်ရက်ပေါ့နော်ပိတ်ဟိုအကြောင်းတကယ်ဖွင့်နေဆိုလဲပိတ်ရမယ့်ကာလတွေမှာတို့ပိတ်ထားတဲ့ကာလဖြစ်တယ်အဟိုဟာပေါ့ lockdown ကာလတွေမှာအကြောင်းဖွင့်ပြီးတော့ lockdown ကြုံခဲ့တဲ့ကာလတွေမှာじゃ online တို့တင်ရတယ်အခုဒီတစ်ခါဒီပိတ်ရက်ကုန်လို့ဖွင့်ရင်တော့အကြောင်းတက်ရမယ်လို့ပြောပါတယ်လူကိုယ်တိုင်သွားတက်ရမယ်ဟုတ်ကဲ့ပါဒါလေးရဲ့အားသာတဲ့ပတ်သက်ပြီးတော့ပါတော့တာကြာတော့ပါပါတော့မှာလားသူကလည်းရန်စစ်တော့ဘာမှခံနေဆိုလဲဒါတိကိုသူ့ကိုဘလို့ပေါ်တော့သူရန်စစ်သွားတယ်ကိုကဘလို့လို့စစ်သွားတယ်ပါရဲ့ကြာရည်တယ်လွတ်မှာပါရှင့်ဘလောက်ပဲချစ်ချစ်ကျမတို့ကဟိုပါနော်သူဘဝအတွက်သူတိဆောက်မှုကိုပြိုးထောင်ပေးရနေမှာတော့လူအပ်တာအလုံးလုတ်ပေးရမှာပါချစ်လို့အုပ်ထားပြီးတော့ဘယ်မှဘာမှမသိရဘာမှမသွားဆိုတာမျိုးကြတော့ချစ်ရမရောက်ဘူးလို့ကျမထင်တယ်လीဆိုတော့သူလုတ်တင်တာအလုံးကျမတို့လုတ်ပေးရမှာပါတတ်နိုင်သလောက်ပေါ့ပေါ်ပြီးတော့ရောသူလွတ်ချက်လွတ်မှာပါရှင့်သူလွတ်မှာပါအဲ့တော့အခုကြာတော့ပေါ့ဒီကပေါ့ဘလို့ရာရီဆိုရင်တော့ဒါထိ छु တယ်ဘလို့ရာရီဆိုတော့လိုလက်ဖြစ်ပြရတယ်ဆိုတော့ပါတယ်အဲကျမတို့ကငငယ်လေးတည်းကတသားကိုလို့မျိုးပေါ့ရှင်အဲမိဘကိုပြောရမှာရှိန်ပြီးကြောက်တဲ့ကလေးဖြစ်အောင်မလုပ်ခဲ့ဘူးဘာလို့ဆိုပြောရဲဆိုရဲဖြစ်အောင်လုပ်ခဲ့တယ်ပြောရဲဆိုရဲလုံးလုံးရိုင်းဆိုင်တဲ့ဟာမျိုးမဖြစ်အောင်လဲမြမယဉ်ကျေးမှုရဘယ်လိုဟာတွေကရိုင်းဆိုင်တဲ့အပြောဆိုအပြုမှုတွေဖြစ်တယ်ဆိုတာလဲနားလည်အောင်ရှင်းပြထားတယ်နောက်ကမိဘကိုတငယ်ချင်းလိုပေါင်းတဲ့နေရာမှာသားကကိုတငယ်ချင်းတယောက်ကိုရင်းရင်းနှီးနှီးပြောတယ်လို့ပဲရင်ထဲမှာရှိတာအလုံးပြောရဲအောင်လဲလမ်းဖွင့်ပေးခဲ့ဆိုတော့ကျမတို့သူရင်ထဲမှာရှိရတာတော့ကျမတို့များသောအားဖြင့်သိခွင့်ရပါတယ်သိခွင့်ရပါတယ်ဆိုတော့အခုချိန်ထိတော့သူလှုပ်ချင်တာလေးတွေဟိုခွင့်ပြုနိုင်တာတွေအလုံးခွင့်ပြုထားပါတယ်ခွင့်မပြုနိုင်တော့တဲ့တောင်းဆိုမှုလဲလောလောဆယ်ထိတော့မရှိသေးဘူးပေါ့နော်ရှိလာရင်တော့လဲဒါအကျိုးအပြစ်ကိုပြောပြရမှာအန်တီဘလောက်ကြီးရဲဆိုတော့ပြောပြပြီးတော့သူ့ကိုပဲရွေးချယ်ခိုင်းရမှာပေါ့ရှင့်ကြော်ပါသူကတခုခုဆိုရင်မထိုင်တဲ့ computer နဲ့သူ့ကိုပို့တိုင်းနေလေပို့တွဲလေအော်သူကျမကပို့ပြောသူ့ဖေရောသူတော်တော်ချစ်ပါတယ်ဒါပေမဲ့တကယ်တော့ပြောရင်တော့သူ့ဖေကစကားပြောရင်ဒုံးတိပြက်ပြက်ကြီးဆိုတော့ခါကြလေကျမကတော့ချော့ချော့မော့မော့လေးဆိုတော့ကျမကပို့ပြီးတော့ပြောရင်ဟိုရင်ဖွင့်ရဲတယ်ပေါ့နော်